အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုအားပေးနေတဲ့တင်ငယ်ချင်းတွေအားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်မျှဝေပေးမှာကတော့ Android ဖုန်းတစ်လုံးဝယ်မယ်ဆိုရင်ဖြစ်မနေတည်ထားတဲ့အချက်ကလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်လေးကို channel တက်လို့ဆိုရင် like share subscribe လေးလုပ်ပေးပါနော်ပထမဆုံးကျွန်တော်တို့ဖုန်းဝယ်မယ်ဆိုရင်ဆိုင်ကိုရောက်တော့ပြီပေါ့ဗျာဆိုင်ကိုရောက်လို့ရှိရင်ကျွန်တော်တို့ဒီကင်မရာတွေကိုပြမယ်ဒါပေမဲ့ကင်မရာတွေကအဓိကမကြပါဘူးပထမဆုံး setting တွေကိုဝင်ကြည့်လိုက်ပါဝင်ကြည့်ပြီးလို့ရှိရင်အောက်ဆုံးမှာပေါ့နော်ဒီမှာ about device ဆိုတာတွေ့မယ်အဲ့ about device ကိုတစ်ချက်ဝင်ကြည့်လိုက်ပါဒီမှာဒီနေရာမှာကျွန်တော်တို့ model number ကိုကြည့်ရပါမယ် model number ကကြတော့ဒါလဲ Samsung J7 108ပဲဖြစ်တယ်နောက်တစ်ချက်ပါကြည့်ရမလဲဆိုတော့ဒီမှာ software info ဆိုတာလေးကိုဝင်ကြည့်လိုက်ပါအပေါ်ဆုံးမှာ Android version 6.01 ဒီ Android version ကဘာတော့လဲဆိုရင်တော့ကျွန်တော်ဒီ version မြင့်ရင်မြင့်တယ်လို့ဖုန်းကအလုပ်လုပ်တာကောင်းမယ်နှိမ့်ရင်နှိမ့်တယ်လို့ပေါ့နော်ဥပမာတချို့ software တွေဒီ game တွေဘာတွေဆော့မှာပေါ့နော် mobile လီတို့ဘာလို့ဆိုရင်လည်းကျွန်တော်ဒီ Android version အနှိမ့်ဆုံး 6.1 လောက်မှကျွန်တော်တို့ဆော့လို့ရမယ် Android version နှိမ့်ရင်တော့ကျွန်တော်တို့ဆော့လို့ရမှာမဟုတ်ပါဘူးတချို့ site ကြီးတဲ့ software တွေကိုတွင်လို့မရဘူးဒါကြောင့်ဒီ Android version မြင့်ရင်မြင့်တယ်လို့သူအလုပ်လုပ်ဆောင်ချက်ကကွာတယ်နှိမ့်ရင်နှိမ့်တယ်လို့ပေါ့နော်ဟုတ်ပြီနောက်တစ်ချက်ကကျွန်တော်ဒီ memory ကိုတွားကြည့်မယ် memory ကလည်းကျွန်တော်တို့အဓိကကြပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖုန်းတွေမှာ video တွေထည့်တာ software တွေထည့်တာသရှင်းတွေထည့်တာဒါလည်း memory များရင်များတယ်လို့ဆန်တာပေါ့နော်နည်းရင်တော့နည်းတယ်လို့ဆန်တာပေါ့ memory ကိုအနည်းဆုံး 16GB လောက်ရှိဖို့လိုပါတယ်ကျွန်တော်ဒီမှာ store ဆိုတာတွေ့မယ် STORAG store ဆိုတာလေးကိုဝင်လိုက်ပါဒီအောက်ဆုံးမှာသူပြောထားတာကဘာလဲဆိုတော့ total 16GB စုစုပေါင်းကျွန်တော်ဒီဖုန်းက memory 16GB ရှိတယ်ကျွန်တော်အနည်းဆုံးပြောချင်တာကဖုန်းတစ်လုံးမှာ memory 16GB လောက်ရှိဖို့လိုပါတယ်ကျွန်တော်တို့ဒီ 8GB တို့ 4GB တို့နဲ့ကျွန်တော်တို့အသုံးပြုလို့တိတ်အစီမပြေပါဘူးဒီ 16GB လောက်မှကျွန်တော်တို့ဖုန်းအလုပ်လုပ်ရတာနည်းနည်းကောင်းမယ်ပေါ့နော်ဂိမ်းတွေပါတယ်ဆော့လို့ရမယ်ဒီ memory ကလည်းအဓိကကြတယ်ဒီမှာ detail ကိုတစ်ချက်ဝင်ကြည့်လိုက်မယ်ဒီမှာပေါ့နော်ကျွန်တော်ဒီ use out of 16GB ပေါ့နော်ကျွန်တော် memory 16GB ရှိတယ်ဒါလည်းအဓိကကြပါတယ် memory များရင်များတယ်လို့သူရဲ့ဒီ video တွေတရှင်းနေ software တွေကိုအများကြီးထည့်လို့ရမယ်နည်းရင်တော့နည်းတယ်လို့ပေါ့နော်ဒီဖုန်းဆိုင်တွေမှာများတော့အပြင်ဒီကင်မရာတွေကိုပြကြတယ်ကင်မရာတွေကတော့အဓိကမဟုတ်ပါဘူးဟုတ်ပြီဒါဆိုရင်တော့တကယ်ချင်းတွေလည်းနားလိမ့်မယ်လို့မှန်းပါတယ်ခင်ဗျာ